မင်္ဂလာပါရှင် KS Cafe မှာကြိုဆိုပါရရှင်ခင်မီစမ်းတက်တဲ့အပြင်စင်တဲ့အတူတန်ရှင်းမီအရတာရှိတဲ့အစားအစာများအတွက် KS Cafe လူချင်းမင်းတို့ရဲ့အမှတ်တရဖြစ်စေမယ့်မိတ်ဆုံစားပွဲများအတွက် KS Cafe မှာစိတ်တိုင်းကျစီစဉ်ဆောင်ရွက်ပေးနေပါပြီရှင်နေပြည်တော်ကိုရောက်ခဲ့လျင် KS Cafe တို့အရောက်လမ်းခဲ့ကြဖို့ဖိတ်ခေါ်အပ်ပါရရှင် KS Cafe